လုံးမင်္ဂလာပါရှင်ကျမကတော့အေဂရီဖြစ်ပါတယ်ဒီနေ့အတွက်ထူးခြားတဲ့သတင်းလေးတစ်ပုဒ်ကိုကျမကအခုပြောပြတင်ဆက်မှာပါတရုတ်နိုင်ငံဟာလောင်မတ်ဖိုးစီတည်ယူပို့ဆောင်ရေးဒုံးပျံတစ်စီးကိုတရုတ်နိုင်ငံအနောက်မြောက်ပိုင်းကျူကွန်းဂျိုဒူးလွတ်တင်ရေးစင်တာကနေတနင်္လာနေ့ကအောင်မြင်စွာလွတ်တင်ခဲ့ပါတယ်အဲ့ဒီဒုံးပျံဟာကောင်ဖန်းဆက်နှစ်ဆိုတဲ့ဂျိုဒူးတလုံးကိုအာကာသတဲတည်ဆောင်ပြီးကဘာပတ်လမ်းကြောင်းတွေကိုပို့ပေးခဲ့ပါတယ်။ကောင်ဖန်းဆက်နှစ်ဆိုတဲ့ဂျိုဒူးကတော့ကဘာမြေကိုအာကာသတဲကနေလေလာတုတေသနာပြုတဲ့လုပ်ငန်းတွေကိုလုပ်ဆောင်မှာဖြစ်ပါတယ်။အခုခရီးစဉ်ဟာဆိုရင်ဖြင့်တရုတ်နိုင်ငံကလောင်မတ်တည်ယူပို့ဆောင်ရေးဒုံးပျံတွေရဲ့484ကြိမ်မြောက်ပြန်တမ်းမှုမစ်ရှင်ဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ထပ်သတင်းတွေနဲ့စိတ်ဝင်စားဖွယ်ရာတွေကိုလည်းနေ့စဉ်တင်ဆက်သွားဦးမှာဖြစ်တာကြောင့်ကျမကို like နဲ့ follow လုပ်ထားဖို့မမေ့ကြနဲ့နော်